so ကျွန်တော်တို့ဟိုဟိုကြုံတွေ့ရတဲ့အအကြောင်းလေးတွေကျွန်တော်တို့ကပြောနေရတာဟိုကျွန်တော်တို့တိုင်းပြည်တွေမှာလည်းအခုဆိုရင်ဟိုဒီရောက်လာတော့အချို့ကလည်းမေးတယ်ငါတို့ဘယ်မှာပြည်ပြန်ရမှာလားတို့ဒီမို့ဟိုငါတို့တွေဘယ်မှာပြည်အခြေအနေကြီးကပြောင်းလဲသွားပြီလားတကယ်တိုးတက်သွားပြီလားအစတိချင်းကျွန်တော်တို့မေးပါတယ်မေးတော့လဲကျွန်တော်လည်းအမှန်တိုင်းပြောတယ်ကျွန်တော်ဘယ်တော့မှလဲမဟုတ်တာလဲမပြောတာဘူးပြောရင်လဲကျွန်တော်အမှန်ပဲပြောတယ် အ um ေးပြောတဲ့ဇာတ်ကောင်မှာလဲရှင်းရှင်းပဲကျွန်တော်အခုလဲဒီရှိမှာဒီဇာတ်ကောင်ပဲကျွန်တော်ပြောရမှာပဲ။ဟိုဘ누구ကပြောတာလဲပြောင်းလဲသွားပြီလို့။အစ်ကျွန်တော်တော့မသိဘူး။တကယ်လို့အဲ့လိုမျိုးမေးမယ်ဆိုလဲကျွန်တော်တစ်ခါတည်းဖြေပြီးသားပဲဘ누구ကပြောတာလဲလို့ပဲကျွန်တော်မေးရမှာပဲလေ။ကျွန်တော်တို့တင်ပြမှာဒီမိုကရေစီရလို့ပြုပြင်ပြောင်းလဲနေပါပြီဆိုတာတဏီယာပဲရှိတယ်။အဲ့ဒါဒေါ်အောင်ဆန်းစုကြည် Channel မှာ ဟုတ်တယ်အဲရုပ်ရှင်မင်းသားမင်းသမီးတွေလည်းတအုံအုံထာနေတာပဲဟိုအဆိုတော်တွေလည်းတအုံအုံထာနေတာပဲခြံအပြင်ရောက်တာနဲ့ဒီဆက်တွေချွတ်တော့တာပဲခြံထဲမှာတော့အပြည့်ပဲအဲကျွန်တော်တို့ကြင်ကြင်နေတို့တွေကတော့ကြောက်လာပါတယ်တို့ကလည်းကျွန်တော်ပြောပါတယ်ခမကြီးကလည်းတော်တော်ကြောက်တယ်လူပဲတဲ့ဟုတ်ပါတယ်ကြောက်ပါတယ်ဘာလို့လဲဆိုတော့မတက်နိုင်ဘူး ကျွန်တော်ပြောခြင်းနဲ့အကြောင်းရင်းကဒီလိုပါဒါရည်ရွယ်ရာဖြစ်နေတာပြောပြပြီးမြဲကျွန်တော်တို့တိုင်းပြည်တစ်ခုကိုရှေ့သွားနေကြတာဗျကျွန်တော်တို့တိုင်းပြည်နှစ်ပေါင်း20ကျော်23နှစ်ကျော်ခုမဆလာခိကစတဲ့ရင်နှစ်ပေါင်း60လောက်ကျွန်တော်တို့အကြီးအကျယ်ပြဿနာပေါင်း3600တောင်ဒုက္ခပေါင်းများစွာ ਨੇ ကျွန်တော်တို့တိုင်းပြည်ဖြစ်လာခဲ့ပြီးသားဟာနောက်တစ်ခါအမှောင်ထဲကိုကျွန်တော်တို့ပြန်ဆွဲခေါ်တင်လာဆိုတာကျွန်တော်စဉ်းစားတင်ဆုံးချက်ပါအဲ့ဒါလို့ဆိုရင် တဖက်ကကျွန်တော်တို့နဲ့စကားပြောနေရပြီကျွန်တော်တို့နဲ့ရင်ဆိုင်နေရတဲ့သူတွေဟာစစ်သားတွေဆိုတော့မမြင်သင့်ဘူးကျွန်တော်လေးကြိမ်တိုင်ဖမ်းခံရရပါတယ်၁၂နှစ်ကျော်ကျွန်တော်ရဲ့အကောင်ဆုံးအတက်တတွေကိုထောင်ထဲမှာဖြုံးခဲ့ရပါတယ်ကျွန်တော်တကယ်ချင်းနေဖြစ်တဲ့မင်းကုန်နိုင်လို့1နှစ်20ကျော်ထောင်ထဲမှာအချိန်တွေဖြုံးခဲ့ကြရတယ်အခုရှေ့ကျွန်တော်တို့အလုလို့ရမယ့်အချိန်ဖြစ်သွားပြီအခုလိုအချိန်အခါမျိုးမှာတဖက်ကပြန်စင်စားကြည့်တော့ဟင် ခေအစစ်စစ်ဒီကေ i, ာင်းတွေကိုငါတို့ကမော်တော်ကားတွေထုတ်ပီးတယ်လီဖုန်းတွေထုတ်ပီးမြေခွက်တွေထုတ်ပီးထားတဲ့အစိုးရတွေရုပ်ရှင်မင်းသားတွေအခုဘလို့ဖြစ်ပြီအဲ့ဒီနားရောက်သွားတာလေကျွန်တော်တို့သူတို့နေရာကနေစင်စစ်ကြည့်စီရှင်ပါတယ်သူတို့ဘက်ကလည်းဒီလိုစင်စစ်လာအောင်မှာဘယ်ဟိုတုံးကတော့နိုင်ငံတော်ကားမှာမရရအိမ်ကိုကိုကိုတတ်ချင်လောက်အောင်သည်ချင်လောက်အောင်ဖြစ်နေတဲ့ရုပ်ရှင်သမားတွေ နိုင်ငံတော်ကငါတို့ကိုမခေါ်ဘူးလို့ကြပါအောင်ကျွန်မပါပြစီတခန်းဖြည့်ဖြည့်နှခန်းဖြည့်ဖြည့်တသားပါပြစီတခန်းဖြည့်ဖြည့်နှခန်းဖြည့်ဖြည့်အဲ့ဒီလူတွေအကုန်လုံးကအနိနာအကုန်ရောက်ကုန်တယ်ဒါကျွန်တော်ပြောတဲ့ရှင်းရှင်းလေးတစ်ဖက်ကလူကဘလို့စဉ်းစားလာမလဲဒီလူကြီးလားဒီလူကြီးလားဒီလူအတူကြီးကိုသူတို့ကဘာဖြစ်လို့ပြီးကျင်လာလဲအဆူတော်တွေရောအရင်တော့ဆိုရင်အဲ့10ကြီးပြီးပြီး10ကြီးပြီးပြီးဆိုတက်ကြကျင်နေတဲ့အဆူတော်တွေအများကြီးပဲအခုကြမှာမြစ်ဆုံဆယ်ကြမှာလွားပြီးရောရောချတော့တာတို့က ဗမာပြည်ကတရားတိုင်းပ <laughs> ေါ်မှာတို့တို့တက်တက်ခုန်ကြတာမနေဘူးဆယ်တခုဆောက်ပြီးလို့မှအဲ့ဒါတယူးမကန်ရသေးဘူးတို့တို့တက်ကြပြီအဲ့ဒီလူလှုပ်ခဲ့တုန်းကလှုပ်ခဲ့ကြတယ်အပြစ်မပြောပါဘူးကျွန်တော်ကဒါပေမဲ့ခုလေအဲ့ဒါလောက်မျက်စိနှောင်းအောင်တော့မလှုပ်ကြပါနဲ့ဟုတ်ပြီတတိယတစ်ချက်ကျွန်တော်ထပ်ပြောပါရစေအစိုးရเนี่ยပတ်သက်ခဲ့တဲ့စီးပွားရေးသမားတွေကြီးပါပဲကျွန်တော်တိုင်ပြမှာစီးပွားရေးပညာရှင်စီးပွားရေးနားလေတဲ့လူတယောက်မှမရှိပါဘူး မရှိလို့လေအခုဒုက္ခရောက်နေတာပါအဲ့တော့ကျွန်တော်တို့တိုင်းပြည်ထဲမှာရှိနေတဲ့ပြဿနာ دي အဲ့တော့ဒါလေးတော့လုပ်လို့ကောင်းတယ်ကွာစော်လိုက်ပလားအေးခုတ်လိုက်ခုတ်လိုက်ခုတ်လိုက်ဟိုဟာလေးတော့တူးတူးလိုက်ကွာတူးပလိုက်ဒီလိုနဲ့ပတ်စံချမ်းသာလာတာလေစီးပွားရေးကိုစနစ်တကျလည်လာပြီစီးပွားရေးကိုတက်ကြွမီနားလေပြီစီးပွားရှာခဲ့ပြီတိုင်းသူပြည်သားအလုယက်အောင်လုခဲ့ကြတဲ့လူတွေမဟုတ်ပါဘူးအဲ့ဒီလူတွေအားလုံးကလေ အခုတော့88တုံးကလဲကျွန်တော်ပါတယ်ဗျာဘယ်တုံးကလဲကျွန်တော်ပါရဲ့ခဲ့ဗျာဟာအခုပါကိုမြန်မြင်ဗျာအခုထောင်ထွက်ဆိုလဲလူတွေကလဲပါဘယ်ထောင်ကဘယ်လူထွက်လာမှာတော့မသိဘူးအဲ့ဒါကြီးလည်းဖြစ်ကုန်မြည်စိုးတော့ကျွန်တော်တို့တွေ့နေရတဲ့အစိုးရကမနစ်တနစ်ကမှာမွေးလာတဲ့အစိုးရလို့ပြောလို့ရတယ်အချိန်မရွေးပြည်ထောင်တက်နိုင်တယ်မိနေကြမှာစိုးလို့လဲကျွန်တော်ပြောခြင်း ਨੇ ၂008ဖွဲ့စည်းအုပ်ချုပ်ပုံခြေခံဥပဒေဒီ ဘာမှမလိုပဲအလိုအလျောက်စစ်တပ်ကအာဏာသိမ်းလိုရတယ်တရဝင်းမိနေကြမှာစုလို့မျက်စိနောင်အောင်မလုဆီခြင်းမူးကျွန်တော်တို့တိုင်းပြည်နောက်တစ်ခါထပ်ပြီးကျွန်တော်တို့အမှောင်တွေကိုပြန်ဆွဲမသွာခြင်းမူးကျွန်တော်တို့တိုင်းပြည်ကျွန်တော်တို့ရေနောက်ထပ်လာမဲ့မျိုးဆက်တွေကျွန်တော်ကဒီနေ့တည်တော့ပြဿနာမရှိဘူးအသက်50ကျော်နေပြီတည်လို့ရတယ်7နှစ်7နှစ်နေ့20 25နှစ်ခကြီးတွေနောက်ခါတိုင်းပြည်အပြင်းအပဲကိုထွက်ပြီးဒုက္ခရောက်အောင်ဘဝမျိုးတွေကျွန်တော်တို့မမြင်ခြင်းတော့ဘူး ဒီတော့သူတို့ကိုပိုင်ပြင်លင်းရင်ကျွန်တော်တို့ကခင်ဗျားတို့နှောက်ပြန်မလင့်နေတော့ခင်ဗျားတို့နှောက်ပြန်မလင့်နေတော့လို့ဖြစ်အောင်ကျွန်တော်တို့ကိုယ်တိုင်ကသူတို့ကိုဝုန်းပြီးတော့တွန်းနေရတဲ့အခြေအနေပါဒါကိုကျွန်တော်အမှန်တန်းရှင်းပြတချို့ဒီကိစ္စတွေမှာမဟုတ်ဘူးမလုပ်နိုင်မယ်။အညာလုပ်နိုင်မယ်။ဘယ်သူမှတော့ဘာဘယ်နာကပြောနေတာလေကျွန်တော်မိရာဘယ်နာကပြောနေကြတာလေလက်တွေ့ကျွန်တော်တို့ရန်ကုန်မှာရင်ဆိုင်နေရတဲ့အဖြစ်အပျက်ကိုကျွန်တော်ပြောပြတာအစိုးရအဖွဲ့တွေမှာလည်းပဲ အာလုံးပြုပြင်ပြောင်းလဲမှုကိုလိုလားနေတဲ့လူတွေမဟုတ်ပါဘူးလွတ်တော်ကိုဒီလို kait နှားကျင်နေလူတွေအမားကြီးပဲဒေါ်စန်းစုကြည်ကိုလွတ်တော်ထဲကိုလာပါလို့တစားစားဖိတ်ခေါ်လိုက်လို့ဒေါ်စန်းစုကြည်ကလွတ်တော်ထဲရောက်သွားရင်တကဘာလုံးကအသိမှတ်ပြုရမှာမဲအဲ့ဒီလွတ်တော်ကို legitimacy ရသွားပါပြီအင်မတန်ကြင်မြောင်းတဲ့တက္ကသိုလ်ခေါလူဒီဘောက်ကိုသာဖွင့်ထားတာ ငါတို့တိုင်းပြည်မှာလွတ်တော်ရှိတယ်ငါတို့တိုင်းပြည်မှာအတိုက်အခံရှိလေလို့တက္ကပါလုံကိုပြပြကဘာရဲ့အတိအမှတ်ပြုမှုကိုယူလိုက်ရမှာပါဒီလမ်းကြီးကိုတည်တည်ကြီးနဲ့ကျွန်တော်တို့တနိုင်ငယ်လုံးဝင်နေပါတယ်ဘာကြောင့်ဝင်နေရတာလဲဆိုတာခုနကတုန်းကပြောခြင်းနဲ့အခြေအနေအားလုံးကိုပြေလေအောင်အခြေအနေအားလုံးကိုပြန်ပြီးတည့်မြတ်အောင်ဆိုတဲ့စိတ်နဲ့အန်တီကိုတိုင်ပင်လ يه သူ့ကိုသူ sacrifice လုပ်ပြီးလွတ်တော်ရဝင်သွားရှာတာပါဝင်ကျင်လုံးလုံးဝင်သွားတာမဟုတ်ပါဘူး ဒါဟုတ်ကျွန်တော်ဒီနေရာမှာကျွန်တော်ဒေါအောင်စန်းစုကြည်ရဲ့ပွဲစားမဟုတ်ဘူးเนาะကျွန်တော်ရှင်းပြနေတာမဟုတ်ဘူးသူ့အခြေအနေကိုအမှန်အတိုင်းကျွန်တော်ပြောတာပါ